မင်္ဂလာပါရှင်ဂရင်းနီပြည်သူပြည်သားအားလုံးဘင်းကင်းလုံခြုံပြီးစိတ်ချမ်းသာချင်းကိုကျမချင်းနဲ့တူလိုအင်ဆန္ဒတွေပြေဝကြပါစေလို့ KTFN ဖွဲ့သူဖွဲ့သားတွေကဆုတောင်းမြတ်တာပို့သလိုက်ပါတယ် KTFN မြန်မာဘာသာရေဒီယိုအစီအစဉ်ကိုနေ့စဉ်မနေ့9နိုင်ကနေစတင်ပြီးထိုင်းနယ်စပ်တဝိုင်းမှာ FM Radio Line တရားမဂ္ဂဟက်စ်နဲ့ဂရင်းနီပြည်တွင်းမှာ FM Radio Line တရားရှိမဂ္ဂဟက်စ်တို့ကနေထုတ်လွှင့်ပေးနေပါတယ်ကနော်ရီထိုင်းရဲ့လူမှုကိုရက်စာမျက်နှာမှာလည်းဓာတ်ရိုက်ထုတ်လွှင့်ပေးနေပါတယ်။ကျွန်မမော်လီမြပါ2023ခုနှစ်နိုဝင်ဘာလ10ရက်ဗုဒ္ဓဟူးနေ့မနေ့ပိုင်းမှာ KTFN ကနေနားဆင်ရမယ့်အစီအစဉ်တွေကတော့သတင်းတွေကကျောင်းပေါင်း238ကျောင်းကဝန်ထမ်း1600ဦးကိုစေတဲ့ဖောင်ဒေးရှင်းကနေပြီးလှဆင်ထောက်ပံ့ကြေးပေးနေပါတယ်။အာနာသိပ္ပိနောက်ရက်ပေါင်း1009ရက်တွင်တနိုင်ငါလုံးအတိုင်းအတာနဲ့တည်ဆုံးသူ4184ဦးထိရှိတယ်လို့ AAPP ကထုတ်ပြန်ထားပါတယ်စတဲ့သတင်းတွေပါဝင် Grainy Data မှသတင်းတွေဒေတာအတွင်းသတင်းတွေနဲ့ဆောင်းပါးကဏ္ဍကနေပြီး Grainy စစ်မီပြိပခတွေကြားပျောက်ွယ်လူဆဲဆဲလူမျိုးစုတို့မဟုတ်ရည်တလဲဆိုတဲ့ဆောင်းပါးတစ်ပုဒ်ကိုကြားကြရမှာဖြစ်ပါတယ်ဒါအပြင်ဂရင်းနီဒေတာအသွေးသချင်းတွေကိုလည်းနားဆင်ရမှာဖြစ်ပါတယ်။အခုချိန်ကစပြီးသတင်းတွေကိုကျမနဲ့တူမော်ဆဲမြထွေးတို့ကတင်ဆက်ပေးပါမယ်။စစ်ကောင်စီအနာတိုက်ပြီးတဲ့နောက်ရက်ပေါင်း1009ရက်တွင်မြန်မာတနိုင်ငံလောအတိုင်းအတာနဲ့ကြာဆုတ်ခဲ့ရတဲ့ပြည်သူ4184ဦးအထိရှိလာပြီဖြစ်တယ်လို့နိုင်ငံရေးကျင်းသားများကူညီဆောက်ရှောက်ရတဲ့ AAPP ရဲ့နိုဝင်ဘာလ6ရက်နေ့ထုတ်ပြန်ချက်အရသိရပါတယ်။AAPP အနေနဲ့အတည်ပြုဖို့လိုအပ်တဲ့တပ်ဖြတ်ခံရသူ900ဦးကျင်းရဲ့စရင်ကိုတိချပြုစုနေတယ်လို့ဆိုထားပါတယ်။ဖမ်းဆီးခံရသူစုစုပေါင်း 15,389 ဦးရှိပြီးအဲ့ဒီထက်မှာ 19,653 ဦးမှာထိသိမ်းခံနေရဆဲဖြစ်ပါတယ်။ထိသိမ်းခံရသူများနဲ့ 8,600 ဦးဟာစစ်ကောင်စီကထောက်ထားချက်မှတ်ထားတယ်လို့ AAPP ကဆိုပါတယ်။နိုဝင်ဘာလ6ရက်နေ့ထိຫນွေဦးတော်လာရင်းနဲ့ဆက်ဆက်ပြီးထောက်ရချမှတ်ချင်းခံရပြီးအကျဉ်းထောင်မှာထိုက်သိမ်းခံနေရ120ဦးရှိနေပါတယ်။ဒါ့အပြင်စစ်ကောက်စီရဲ့ဖမ်းဆီးခံရပြီးတဲ့နောက်ပြည်လည်လူမြောင်းလာသူ5926ဦးရှိတယ်လို့သိရပါတယ်။ AAPP မှာကြေညာထားတဲ့သတင်းချက်လက်တွေအရ2023ခုနှစ်ဖေဖော်ဝါရီလမှ2023ခုနှစ်နိုဝင်ဘာလ6ရက်နေ့ထိနိုင်ငံတော်စစ်ကောက်စီရဲ့လက်နက်ကြီးနဲ့ပြစ်ခတ်တိုက်ခိုက်မှုကြောင့်2023ခုနှစ်တွင်22ဦး2022ခုနှစ်မှာတော့209ဦးနဲ့2023ခုနှစ်ဇန်နဝါရီလမှနိုဝင်ဘာလ6ရက်နေ့ထိ948ဦးစုစုပေါင်း489ဦးတိစုံခဲ့ပြီးစကိုင်းတိုင်းမှာ145ဦးနဲ့တိစုံမှုအများဆုံးဖြစ်တယ်လို့ဖော်ပြထားပါတယ်။ဂရီနီတီတွင်းမှာတော့အနာတိုက်ပြီးတဲ့နောက်ပိုင်း2023ခုနှစ်ဖေဖော်ဝါရီလ3ရက်နေ့မှ2023ခုနှစ်နိုဝင်ဘာလ6ရက်နေ့ထိတပ်ဖြတ်ခံရသူအရသာပြည်သူ386ဦးရှိပြီးဖမ်းဆီးခံရသူ150ဦးရှိတယ်လို့တိုးတဲသောဂရီနီပြည်သူ့အာစု PKPF ကနိုဝင်ဘာလ3ရက်နေ့မှာထုတ်ပြန်ထားပါတယ်။နိုဝင်ဘာလအစောပိုင်းမှာမိုးတဲထန်စွာရွာသွန်းခဲ့တာကြောင့်ဂရီနီပြည်ဒမိုးဆုံမြို့နယ်ရှစ်ဖက်ချမ်းမှာရှိတဲ့ဒေါ်ဖူးအုပ်စုအတွေးကကျေးရွာတရွာမှာဒေသခံတွေစိုက်ပျိုးထားတဲ့လက်စပါးခင်းသုံးပုဒ်တစ်ပုဒ်ပျက်စီးသွားတယ်လို့ဒေသခံတွေကပြောပါတယ်။အဲ့ဒီကြေးရွာဟာတောင်ကျရင်နဲ့တာလေယာစပားကိုစိုက်ပျိုးနေကြတာဖြစ်ပါတယ်။မိုးတဲထန်စွာရွာသွန်းပြီးတဲ့နောက်မှာတောင်ကျချောင်းရီတွေပုံမှန်ထက်များလာတဲ့အတွက်လေကွေးတွေတဲကရေရှမ်းခဲ့ပြီးစပားခင်းပျက်စီးမှုတွေရှိခဲ့တယ်လို့ဆိုပါတယ်။ဒါအပြင်ရေထဲမှာကပ်ပါလာတဲ့အမိုင်းနဲ့မြေကြီးတွေဟာစပနာကိုကတ်လာတာကြောင့်ရေနဲ့ပြန်ဆေးချနေရပေမဲ့လည်းအဆင်မပြေဘူးလို့ဆိုပါတယ်။သူဟာကအဖေကလီလို့ရှိတော့လက်ကကိုတယ်အတီးတွေပါကကိုတော့ဘာမှလုပ်လို့မရတော့ဘူးလေရင်းနဲ့ပြဆေးမယ်ဆိုပြီးတော့လဲဆေးမပြေဘူးအဲ့ဒီကျေးရွာမှာအချင်း60နီးပါးနေထိုင်ကြပြီးစားဝတ်နေရေးအတွက်စပားကိုအားထားစိုက်ပျိုးနေကြပါတယ်စိုက်ပျိုးစေကာလအတွင်းလက်တင်ကကိုကုန်ကြစီရဲ့အနည်းဆုံးကျပ်ငါးသိန်းရှိတယ်လို့သိရပါတယ်ပုံမှန်အချိန်တွေမှာလေယာတဧကကိုစပား60ကနေအများဆုံး800ထိရရှိပြီးတနစ်တာစားဝတ်နေရေးအတွက်ဖူလုံစေတယ်လို့ဆိုပါတယ်။ဒါ့ပြင်မဲ့ဒီနေ့မှာတော့ပျက်စီးမှုရှိခဲ့တာကြောင့်ရ
ရရှိဆောင်းဝင်နေရတဲ့ဆိုးရိမ်ပူပန်နေကြတာပါအချို့ကကျတော့ပြန်ရိတ်ကြတယ်ပြန်ရိတ်ပြီးတော့မှဟိုဘယ်လိုမျိုးပြောမလဲဟိုတစ်စပါးအတိအမြင့်ကြီးတာပေးကုန်တယ်မိသားပေးကုန်တော့ဟိုအဲ့ဒါလေးကိုတိချပြန်လုပ်ပြီးတော့မှညချောက်ပြန်လန်းပြီးတော့မှတစ်ခါစကားလေးနဲ့ပြန်ချအဲ့လိုမျိုးလောက်ကြရလဲရှိတယ်ဒေတာခန်တွေဟာရွှေရည်အေးရွှေအက်ပလဲတွေစတဲ့စပါးအမျိုးအစားတွေကိုအများဆုံးစိုက်ပျိုး
ောက်စီလက်အောက်ခံမဟုတ်တဲ့စာတင်ကြောင်း938ကျောင်းကဝန်ထမ်းတွေကိုဆက်သက်ဖောင်ဒေးရှင်းကနေလှဆင်ထောက်ပံ့ကြေးတွေပေးနေတယ်လို့ဆက်သက်ဖောင်ဒေးရှင်းရဲ့ဒုညွန်ကြားရေးမှူးခုမိုတခဲကကနေယဝတီထိုင်းကိုပြောပါရယ်ဂရီနီပြည်မှာရှိတဲ့ရရွတ်အခြေပြုစာတင်ကြောင်းနဲ့ကုထုကုထကျောင်းတွေမှာပညာသင်ကြားပေးနေသူတွေကိုထောက်ပံ့ပေးနေတာဖြစ်ပါရယ်စစ်သမားတွေကိုကျွန်တော်တို့ထောက်ပံ့ကြေးအနေနဲ့ပေါ့လာစားမဟုတ်ပဲထောက်ပံ့ကြည့်အနေနဲ့ပေါ့နော်ထောက်ပံ့ပေးမယ်ဆိုရင်ဆက်စမတွေကသူတို့ဒီသူတို့ရဲ့စာဝန်တွေရေးတစ်ဖက်တလန်တွေလည်းပြည်လည်တော့မယ်ပြီးလို့ရှိရင်ဒီပညာရေးမှာကလေးတွေကိုပညာသင်ကြားပေးတဲ့အခါမှာလည်းသူတို့နည်းနည်းပို့ပြီးတော့စစ်ပဝင်စားလာမယ်ဆိုတော့ရေးရှိပေါ့နော်မှာခဏတဖြုတ်ဝဲမဟုတ်ပဲနဲ့ဒီရေးရှိလောဆောင်လာလိုက်မယ်ဆိုတော့ရွေးချယ်မှုနဲ့ကျွန်တော်တို့ထောက်ပံ့ပေးရခြင်းဖြစ်ပါတယ်ဖရူဆိုဒီမိုဆိုရှာဒိုလိုက်ကိုနဲ့မော်ချီစားတဲ့ဒေသကကုထုကုထကျောင်းနဲ့ရရွအခြေပြုကျောင်းကျောင်းပေါင်း938ကျောင်းကဝန်ထမ်းစုစုပေါင်း1600ဦးကိုထပ်ပတ်ပေးနေတယ်လို့သိရပါတယ်။ SDF အနေနဲ့စစ်ကောင်စီအနာမသိခင်ကဂရီနီပြည်မှာရရွအခြေပြုကျောင်းကျောင်းပေါင်း40ဦးကျင်ကိုသာထပ်ပတ်ပေးခဲ့ပြီးမယ်။လက်ရှိမှာတော့ရရွအခြေပြုကျောင်းအပြင်ကုထုကုထကျောင်းနေရာကျော်ကိုထပ်ပတ်ပေးလည်းရှိတယ်လို့သိရပါတယ်။ကနေယဝတီထိုင်းရဲ့သတင်းတွေကိုအင်တာနက်မလို့ပဲမိုဘိုင်းဖုန်းရှိုံနဲ့အလွယ်တကူဖမ်းယူနားဆင်နိုင်ပါပြီ။ KTFM ရဲ့ရေဒီယိုအစီအစဉ်ဖြစ်မြန်မာဘာသာနဲ့ဂရီနီဘာသာကိုနေ့စဉ်ထုတ်လွှင့်နေပြီးထိုင်းနဲ့ဂရီနီနဲ့ဆက်မှာတော့100 MHz နဲ့ဂရီနီပြည်တွင်းမှာတော့108 MHz မှာနေ့စဉ်ဖမ်းယူနားဆင်နိုင်ပါတယ်။မြန်မာဘာသာရေဒီယိုအစီအစဉ်ကိုတော့မနေ့9နိုင်နဲ့ဂရီနီဘာသာအစီအစဉ်ကိုညနေ9နိုင်မှာထုတ်လွှင့်ပေးနေတာဖြစ်ပါတယ်။ဒါအပြင်ကနောက်ဒီထိုင်းရဲ့လူမှုကွန်ရက်စာမျက်နှာမှာဒိုင်းရိုက်ထုတ်လွှင့်ပြနေတဲ့တစ်ချိန်တည်းမှာပဲထိုင်းဂရီနီနဲ့ဆက်တဲ့ဂရီနီပြည်တွင်းမှာရေဒီယိုဒါမှမဟုတ်လက်ကင်ဖုန်းနဲ့ဖမ်းယူနားဆင်နိုင်ပါတယ် BNI Media Group က KIC သတင်းဌာနရဲ့သတင်းတွေကိုဆက်လက်တင်ဆက်ပေးပါမယ်ကယေပြည်နယ်မြဝတီမြို့နယ်မှာမြို့တွေမြို့ပြနေရာတွေကိုအခုရက်ပိုင်းအတွင်းကယေနယ်ချားဆောက်တပ် BGF ကစစ်အာတိုးမြစ်ချကကင်းလက်ကေးထောက်မှုတွေပုံမှုလှုပ်ဆောင်လာနေတယ်လို့မြို့ခံတွေကပြောပါဗျ။အဲ့လိုလှုပ်ဆောင်တဲ့အခါမှာအာနာသိစစ်ကောင်စီတပ်က BGF တပ်ပုံစံပြောင်းလဲစောင့်ကြည့်နေမှုတွေလည်းရှိတယ်လို့မြဝတီမြို့ခံတဦးကပြောပါဗျ။အခုလိုစစ်တပ်ကမြဝတီမြို့နေရာစုံတွေမှာစစ်အာဖြစ်တက်ဆွဲလက်လည်နေခြင်းနဲ့ပတ်သက်ပြီးမြို့ခံရက်ွက်တွေအနေနဲ့မြို့တွေတိုက်ပွဲဖြစ်လာမဲ့အရေးနဲ့ရှမ်းပြည်မြောက်ပိုင်းကလိုတရုတ်ကာစီနိုလောင်းကစားရှိတဲ့နေရာတွေကိုစီးနှီးပစ်ခတ်ပြီးတိုက်ပွဲတွေဖြစ်လာမဲ့ဆိုရင်မြို့တွေနေထိုင်သူတွေနဲ့မြန်မာကာစီနိုအလုပ်သမားတွေထိခိုက်သေးဆုံးပြီးဖမ်းဆီးခံရမှာကိုလည်းစိုးရိမ်ပူပန်နေကြတယ်လို့မြဝတီမြို့ခံတွေကပြောပါတယ်။အခုနိုဝင်ဘာလလဆန်းပိုင်းမှာကော့ဂရိတ်မြို့တွေမြို့ပြေဝန်းကျင်ကိုစစ်ကောင်စီတပ်နဲ့ KNL ပူးပေါင်းတပ်ဖွဲ့တွေတိုက်ပွဲနေ့စဉ်ဖြစ်ပွားနေပြီးနိုဝင်ဘာလ6ရက်နေ့နနေ့ပိုင်းကမြဝတီမြို့နေရာစုံကစစ်ကောင်စီတပ်တွေကော့ဂရိတ်ဒေါနာလမ်းသိလမ်းဟောင်းဘက်နဲ့လေကီကောလက်ခတ်တောင်နေရာတွေဘက်မှစစ်ကြောအချိန်ပြောင်းပို့ဆောင်တဲ့စစ်ကားရေတမ်းများအစီးရေ50ကျော်ခန့်တွာလာနေတယ်လို့မြို့ခံတွေကပြောဆိုကြပါတယ်ကယေပြည်နယ်မြောက်ပိုင်းတန်တော်ကြီးမြို့နယ်ငွေတော်ကြီးတော်အုပ်စုအတွင်းမှာရှိတဲ့ဒေသခံတွေဟာယာတီအကူပြောင်းကြောင့်တုတ်ကွေးရောဂါအဖြစ်များနေပြီးဆေးဝါးအပြင်ဆေးကုသပေးမဲ့ကျန်းမာရေးဝန်ထမ်းတွေလိုအပ်နေတယ်လို့ဒေသတွေးသတင်းအရေးမြင့်တွေကပြောဆိုကြပါတယ်။ဂရီနီနဲ့အနေပြီးတော့ပြည်မနာနယ်မြေနဲ့နယ်မြေချင်းနီးကပ်နေတဲ့ငွေတော်ကြီးရော်အုပ်စုမှာရှိတဲ့ငွေတော်ကိုတိတရက်တောင်ကိုတိရွာတန်းရှည်နန်းချိုအထက်အောက်ရွာတွေမှာကျမရေးဝန်ထမ်းမရှိတဲ့အပြင်ယာဒီတုတ်ပွေးတွေကြောင့်ဒေသခံတွေနဲ့အဲ့ဒီကြေးရွာနေနာမှဆက်ဆောင်လာသူတွေဟာတ
တော့ပွေးကြဆေးဝါးတွေလည်းလိုအပ်နေတယ်လို့ဆစ်ရှောက်ကူညီသူတွေကပြောပါတယ်။လမ်းမဆက်သွယ်ရေးခက်ခဲပြီးတိုက်ပွဲဖြစ်ပွားနေတဲ့အခြေအနေမှာဂရီနီပြည်နယ်ချမ်းမာရှိတဲ့ချမ်းမာရေးဝန်ထမ်းတို့ဟာငွေတော်ရွာစုဘက်မှလာရောက်ကူတာပေးနေတယ်လို့လည်းဒေသခံတွေကပြောပါတယ်။ကေအမျိုးသားအစည်းအရုံး KNU ထိတ်ချုပ်ထားတဲ့တောင်ငူခရိုင်တွင်းမှာရှိတဲ့တန်တော်ကြီးမြို့နယ်မှာ KNU ချမ်းမာရေးအဖွဲ့အစည်းရဲ့ချမ်းမာရေးဝန်ထမ်းတွေရှိနေပေမဲ့သူတို့လက်လမ်းမမီတဲ့ဒေသတွေရှိနေသေးတယ်လို့စစ်ကောင်စီရဲ့စစ်ဆေးရေးဂိတ်တွေကိုလည်းတတိထားနေရတယ်လို့ကေရီကျမ်းမာရေးနဲ့ကယ်ဆယ်ရေးဌာန KDHW က KIC သတင်းဌာနကိုပြောပါတယ်ပြီးခဲ့တဲ့2021ခုနှစ်ဇန်နဝါရီလဒုတိယပတ်ကစစ်ကောင်စီလက်အောက်မှာရှိတဲ့တန်တော်ကြီးမြို့နယ်ကြေးလက်ဒေသဖွံ့ဖြိုးရေးဦးစီးဌာနကတန်တော်ကြီးမြို့နယ်အတွင်းမှာရှိတဲ့ငွေတော်အောက်ရွာပါဝင်ကြေးရွာပေါင်း21ရွာမှာဖွံ့ဖြိုးရေးစီမံကိန်းတွေလှုပ်ဆောင်ခဲ့ပါသေးတယ်။အဲဒီလိုငွေတော်ကြေးရွာအုပ်စုပါဝင်ကရေပြည်နယ်မြောက်ပိုင်းအစွန်းမှာရှိတဲ့ကြေးရွာတွေဟာလမ်းမဆက်သွယ်ရေးကျန်းမာရေးပါဝင်ကဏ္ဍအများအပြားမှာဖွံ့ဖြိုးတိုးတက်မှုနောက်ကျနေဆဲဖြစ်တယ်လို့စစ်အစိုးရရဲ့ကျန်းမာရေးဌာနခွဲအချို့ရှိနေပေမဲ့ဈေးကူတပေးမဲ့သူမရှိဘူးလို့ဒေသသွင်းမီဒီယာတွေရဲ့ဖော်ပြချက်အရသိရပါတယ်။အလားတူရာဒူဒေသနဲ့ဂရီနီပြည်ဒမိုဆိုနောက်ဖက်ချမ်းစပေးရှောက်စခန်းတွေမှာလည်းယာဒီတုတ်ကွေးဆောက်ဆေးဝါးလိုအပ်ချက်တွေကြီးမားနေတယ်လို့ဆက်ရှောက်ကူညီသူတွေကပြောဆိုကြပါတယ်ဂရီနီပြည်အတွင်ဖြစ်ပျက်နေတဲ့သတင်းတွေဆောင်းပါးတွေကိုကနဒါဒီ Times Application မှာတစုတစည်းတည်းဖတ်ရှုလို့ရပါပြီဂရီနီသတင်းတွေဖတ်ဒရင်ဗီဒီယိုတွေကြည့်ရင်လည်း Granny ပြည်တွင်းစစ်ဘေးရှောင်နေကြတဲ့ပြည်သူတွေကိုကူညီနိုင်မှာဖြစ်ပါတယ်။ Granny Thai application ကို download ဆွဲပြီး website စာမျက်နှာတွေနဲ့ YouTube channel ကသတင်းဆောင်းပါးဗီဒီယိုတွေကိုတနေ့အထက်မှာကြည့်ရှုနိုင်မှာဖြစ်ပါတယ်။ website YouTube နဲ့ application ကရလာတဲ့ဝင်ငွေတွေကို Granny ပြည်တွင်းဒုက္ခရောက်နေကြတဲ့ပြည်သူလူထုအတွက်ပြန်လည်ပေးပို့ကူညီသွားမှာဖြစ်ပါတယ်ခင်ဗျာ။တိုက်ပွဲပြင်းထန်နေတဲ့ဂရီနီပြည်မှာစစ်မီးပြပခါတွေကြောင့်လူဦးရေရဲ့၃ဘုံ၂ဘုံဟာတောတောင်ထဲမှာလက်ရှိအချိန်ထိစစ်ဘေးရှောင်နေရဆဲဖြစ်ပါတယ်။ဆွတ်ဆောင်ပြည်သူတွေတဲကလူဦးရေအနှဲငယ်သာကျန်တော့တဲ့ရေးတလဲလူမျိုးစုဟာလက်ရှိစစ်ထက်ရှောင်နေရတဲ့အတွက်လူမျိုးစုတစုဆက်လက်ရှင်သန်ဖို့အကြီးမားဆုံးချိတ်ချောက်မှုနဲ့ကြုံတွေ့နေရပါတယ်။ဆောင်းပါပြည်စုံနဲ့ခုဖဲဘူးကတင်ဆက်ပေးထားပါတယ်။ပြန်တလိုက်လို့ခေါ်ဆိုကြတဲ့လူတိနေလာတဲ့ရင်းတလဲလူမျိုးစုတွေဟာဂရီနီပြည်ဘောလခဲခရိုင်ဘောလခဲမြို့နယ်နဲ့ဖားဆောင်မြို့နယ်တွေမှာအများစုနေထိုင်ကြပြီးအာဏာသိမ်းပြီးနောက်နောက်ဆက်တွဲတိုက်ပွဲတွေကြောင့်တခြားသောဂရီနီတိုင်းရင်းသားတွေနီးတူစစ်ရှောက်ဘဝကိုရောက်ရှိခဲ့ကြရပါတယ်ဂရီနီလူမျိုးစု၉စုထက်ကတစုအပါအဝင်ဖြစ်ပြီး2014တကောင်စီရင်အရာဂရီနီပြည်နယ်လူဦးရေ၃သိန်းနီးပါးထက်ကမှ1900ဝန်းကျင်သာကျန်တော့တဲ့ဒီလူမျိုးစုတွေဟာလက်ရှိအချိန်မှာတကွဲတပြားနဲ့ဆစ်ချောင်နေကြရပါတယ်။ရင်းတလဲလူမျိုးစုတွေနေထိုင်တဲ့ဘောလခဲမြို့နယ်နဲ့ဖားဆောင်မြို့နယ်တွေထက်ကကြေးရွာအနီးတွေမှာ2023ခုနှစ်နစ်ဆန်ဘိုက်ကဆလို့တိုက်ပွဲပြင်းထန်ခဲ့ပြီးသူတို့တွေဟာလိုင်ကွန်နဲ့ပြည်တွင်းဆစ်ချောင်စခန်းတချို့ထိုင်းနယ်ဆက်အပါအဝင်မြန်မာပြည်ဗီမအထိနေရာပြန့်ကျဲပြီးဆစ်ချောင်ခဲ့ကြရတယ်လို့ရင်းတလဲအရင်လှုပ်ရှားသူစီကနေသိရပါတယ်။ခံစားရတဲ့လူကအနေစုဆိုတော့ပျောက်မှကြောက်တယ်လို့တကွဲတပြားဆစ်ချောင်နေကြရတဲ့သူတို့လူမျိုးစုတွေပျောက်ကွယ်သွားမှကိုစိုးရိမ်တကြီးနဲ့တိုင်းရင်းသားအတန်ဝဲဝဲနဲ့ပြောပြလာသူကတော့အသက်60အရွယ်ရင်းတလဲလူမျိုးဥပန့်လို့အမည်လွဲခေါ်ဆိုတဲ့အမျိုးသားတယောက်ဖြစ်ပါတယ်။ဥပန့်ဟာအတန်းပညာတွေကိုမတင်ကြားဖူးခဲ့တဲ့အပြင်အသက်30ဝန်းကျင်ရောက်မှသာဗမာစကားကိုစတင်ပြောဆိုလာနိုင်တယ်လို့ဆိုပါတယ်။လက်ရှိမှာတော့သူကထိုင်းနယ်ဆက်တနေရာမှာမိသားစုနဲ့အတူဆစ်ချောင်နေရတာပါ။လူနည်းစုသာကြံခဲ့တဲ့ဒီလူမျိုးစုဟာပညာရေးမှာပါနှိပ်ပါခဲ့ပြီးရိုးရာယဉ်ကျေးမှုတွေကိုစာပင်နဲ့မမှတ်တမ်းနိုင်ခဲ့တာကြောင့်တချို့သောယဉ်ကျေးမှုတွေဒလိတွေဟာပျောက်ကွယ်သွားတယ်လို့ဥပန့်ကဆက်ပြောပြပါတယ်။ရင်းတလဲလူမျိုးစုတွေဟာပထမကဘာစီအတွင်းခံစားခဲ့ရတဲ့ပလိတ်ရောဂါကြောင့်လူဦးရေထက်ဝက်ကျော်အသက်ဆုံးရှုံးသွားခဲ့ရဖူးတယ်လို့သိရပါတယ်။လွန်ခဲ့တဲ့နှစ်ပေါင်း60ကျော်ဦးနေဝင်လက်ထက်မှာလည်းနောက်ထပ်ပြည်တွင်းစစ်ပဋိပက္ခတွေကြောင့်စစ်အစိုးရရဲ့ဖြက်လေဖြက်စနစ်တွေနဲ့ထပ်မံကြုံတွေ့ခဲ့ရကနေဒီကနေ့အထိလူဦးရေနှေးပါနေရခြင်းဖြစ်တယ်လို့ဥပန့်ကပြန်ပြောင်းပြောပြပါတယ်။
လက်ရှိဂရနီပြည်မှာစစ်ကောက်စီကနေပြီးတိုက်ပွဲဖြစ်ပွားခြင်းမရှိတဲ့ကျေးရွာတွေစစ်ရှောက်စခန်းတွေကိုလက်နက်ကြီးနဲ့ပစ်ခတ်တာလေရင်နဲ့ဘုံကျဲတိုက်ခိုက်တာနေအိမ်မိရှုတာတွေကိုပြုလုပ်လေ့ရှိပါတယ်အဲ့ဒီအထက်မှာလူနည်းစုဖြစ်တဲ့ရင်းသလဲလူမျိုးတွေကလည်းတခြားတိုင်းရင်းသားမျိုးနွယ်စုတွေလိုပဲဒီဒုက္ခကိုကြုံတွေ့နေကြရပါတယ်ဒါတွေဟာလူနည်းစုဖြစ်တဲ့ရင်းသလဲလူမျိုးအတွက်စုစည်းနေထိုင်ဖို့ပုံမှုခက်ခဲစေပြီးလူမျိုးတစုပျောက်ွယ်သွားစေနိုင်တဲ့အကြီးမားဆုံးချိန်ချောက်မှုဖြစ်တယ်လို့ Greeny လူအခွင့်အရေးတည်ထောင်သူဥပညာကပြောပါတယ်။အရာကိုပြန်ပြဲသွားတဲ့အတွက်တော့ဒီလူမျိုးဝေးနေရှိချင်တာပို့ပြီးတော့မှဒီလူမျိုးစုတောက်သွားနိုင်တဲ့အခြေအနေကိုကျွန်တော်တို့ရောက်ရှိသွားနိုင်တယ်ပေါ့နော်။အာနာမသိခင်အထိရေးတလဲလူမျိုးတွေဟာမျိုးချစ်စိတ်အပြည့်နဲ့အားလားချေတွေမှာအချင်းချင်းစုစည်းပြီးအားကစားပြိုင်ပွဲတွေတရွာနဲ့တရွာဖိတ်ခေါ်ပြီးတွေ့ဆုံပွဲတွေလှုပ်ဆောင်ခဲ့ကြသလိုလူမျိုးစုတမိုင်းတွေကိုမှတ်သားထားနိုင်ဖို့ကိုပိုင်စာပင်တွေကိုတီထွင်ရေးသားလာသလိုကြောက်တင်ကန်းစာတွေမှာပါတင်ကြားနိုင်တဲ့အထိတိုးတက်မှုတွေရှိခဲ့ပါတယ်။ဒါပေမဲ့ဒါတွေဟာအာဏာသိမ်းပြီးနောက်ပိုင်းတကွဲတပြားဆစ်ချောက်ခဲရပြန်လာကြောင်းအချင်းချင်းဆက်သွယ်ဖို့နဲ့ပြန်လည်စုစည်းနေထိုင်ကြဖို့ကခက်ခဲနေပါတယ်။မြန်မာနိုင်ငံမှာစစ်အုပ်ချုပ်ရေးစနစ်ကနေအယတအစိုးရအဖြစ်ပြောင်းလဲအုပ်ချုပ်ခဲ့တဲ့ဦးသိန်းစိန်အစိုးရလက်ထက်ကနေဒေါ်အောင်ဆန်းစုကြည်ဦးဆောင်တဲ့အမျိုးသားဒီမိုကရေစီအဖွဲ့ချုပ် NLD အုပ်ချုပ်တဲ့မဆုမပုတ်ဒီမိုကရေစီကာလတွေမှာတော့ရင်းသလဲလူမျိုးတွေနေထိုင်ရာဒေသအတွင်းလမ်းပန်းဆက်သွယ်ရေးအပအဝင်ကျန်းမာရေးနဲ့ပညာရေးအပိုင်းတွေမှာတိုးတက်ပြောင်းလဲမှုအထိုက်အလျောက်ရှိခဲ့ပြီးကိုပိုင်စာပင်ကိုလည်းတတ်မှတ်တင်ကြားနိုင်ခဲ့ပါတယ်ရင်တလဲလူမျိုးတွေဟာကိုပိုင်ရင်ကျေးမှုဘာသာစကားနဲ့ရိုးရတလေးတွေရှိပေမဲ့စာပေကတော့ကရားစာပေတဖူးကြီးအခရာကိုအခြေခံပြီးရင်တလဲအတန်ထွက်နဲ့ပြန်လဲရေးသားကရင်တလဲစာပေဖြစ်တတ်မှတ်ခဲ့တာဖြစ်ပါတယ်ရင်တလဲလူမျိုးတွေအထွတ်မြတ်ထားတဲ့တကောနိုင်ပွဲတော်ဒီကူပွဲတော်နဲ့တခြားသောရိုးရပွဲတော်တွေကိုအာနာမသိန်းခင်အထိနှစ်စဉ်နှစ်တိုင်းစီကားတိုက်မြိတ်စွာကျင်းပနိုင်ခဲ့သလိုကိုပိုင်ရင်ကျေးမှုနဲ့ရွေးရတလေးတွေကိုလည်းအချိန်ကာလနဲ့အညီကျင်းပနိုင်ခဲ့ကြပါတယ်။ဒါပေမဲ့အနာသိန်းနောက်ဆက်တွဲပြည်တွင်းစစ်ပဏိပခတွေကြောင့်စစ်ရှောက်ဘွားနဲ့ဒီလူမျိုးစုတွေဟာတကွဲတပြားဖြစ်နေရောတာမကရွေးရပွဲတော်တွေကိုအကျဉ်းချုံးသာကျင်းပနိုင်ကြတော့တယ်လို့ဆိုပါတယ်။ဒီအခြေအနေတွေကြောင့်လူမျိုးစုတစုလုံးပျောက်ွယ်သွားမှာကိုအထူးစိုးရိမ်နေကြတာပါ။ဒါကလည်းပဲဆေးရှင်ကိုနာမည်ရဲ့ဆေးဒီလိုဒီကံကျောင်းတော့လည်းပြတ်ပါမယ်ဒီလိုကျမ်းစာပြေထပ်ပြတော့အခုကျတော့ဒီနေ့လည်းလည်းဆေးစာပြေထင်းတိုင်းလာတယ်ဆိုတော့ဒုက္ခစားတဲ့ရှိသူတွေအလိုမျိုးထားချင်တော့ဝမ်းနည်းပါဗျာလက်ရှိမှာနေရာပြန့်ကျဲပြီးစစ်ဆောင်နေကြရတဲ့ဒီလူမျိုးစုဟာမြို့ပေါ်မှာရောက်ရှိနေသူတွေလောက်သာအချင်းချင်းပြန်လည်ဆက်သွယ်နိုင်ကြတာပါထိုင်းဂရနီနဲ့ဆက်နဲ့ပြည်တွင်းကစစ်ချောက်စခန်းတွေမှာစစ်ချောင်းနေကြသူတွေအဖို့တော့အချင်းချင်းဆက်တွေ့ဖို့ဆိုတာမလွယ်ကူလာပါဘူးပြည်တွင်းတနေနေရမှာစစ်ချောင်းနေကြတာပေါ့အင်တာနက်လိုင်းနဲ့ပဲပေါ့နော်ဒါပေမဲ့အင်တာနက်လိုင်းလည်းအရင်ခက်ခဲတယ်သူတို့ဖက်ကနိုင်ငံကြီးဖြစ်တော့အင်တာနက်လိုင်းကြီးပြတ်တောက်ခဲ့အဲ့တော့ခက်ခဲတယ်ခက်ခဲကနေဆက်တွေ့ရတာပေါ့အင်တာနက်လိုင်းကနေပဲတစ်ဆင့်ဒါကတော့ထိုင်းနိုင်ငံကိုရောက်ရှိသွားတဲ့အသက်20အရွယ်ဖမုံကပြည်တွင်းကစစ်ချောက်စခန်းတနေရာမှာကြံခဲ့တဲ့ဒုမရဲ့မိသားစုနဲ့ဆက်သွယ်ဖို့ခက်ခဲတဲ့အကြောင်းကိုပြောပြထားတာဖြစ်ပါတယ်။ဒုမကတော့ပညာဆက်လက်သင်ယူလို့စိတ်တစ်ခုထင်းနဲ့ထိုင်းနိုင်ငံကိုမိသားစုဝင်တွေမပါဘဲတိုက်ပွဲကြားကနေစွန့်စားပြီးထွက်လာခဲ့သူပါ။တခြားတိုင်းတစ်ပါးမှာရောက်ရှိနေတဲ့ဒုမဖို့လုံခြုံတယ်လို့ဆိုပေမဲ့ပြည်တွင်းမှာကြံခဲ့တဲ့မိသားစုဝင်တွေအတွက်ကတော့တရက်မှစိတ်မအေးရဘူးလို့ဖမုံကပြောပါတယ်။ဖမုံဟာနိုင်ငံတကာအဆင့်ပညာရေးတွေကိုဆက်လက်သင်ယူဖို့ကြိုးစားနေပြီးပညာတတ်ဖြစ်တဲ့အချိန်ဒုမရဲ့လူမျိုးတွေအတွက်တတ်နိုင်တလောက်ပြန်အကျိုးပြုမယ်လို့လည်းဆိုထားပါတယ်။လက်ရှိဒုမဟာအင်တာနက်လိုင်းရတဲ့ရင်းသလဲလူငယ်တွေနဲ့လိုင်းပေါ်မှာတွေ့ဆုံပြီးတတ်သိပညာတွေကိုပြန်လည်မျှဝေနေတာပါ။ဖမုံလိုပဲလူငယ်တွေကိုတတ်သိပညာတွေနဲ့စိတ်ဓာတ်ခွန်အားတွေအပြင်စိတ်ဆောင်တွေအရေးတတ်နိုင်တဲ့ဖက်ကနေကူညီနေသူကတော့အသက်28နှစ်အရွယ်ရင်းသလဲလူငယ်အမျိုးသမီးလေးရှီယော်ပါရှီယော်ကတော့လူမျိုးတစ်မျိုးရဲ့ရိုးရာရင်ကျေးမှုတွေဟာသူတို့ရဲ့အသက်သွေးကြောဖြစ်တယ်လို့တင်စားထားပြီးရင်းသလဲလူငယ်တွေအနေနဲ့ကလည်းစာပင်နဲ့ရင်ကျေးမှုတွေကိုဦးစားပေးလည်လာတင်ယူစီချင်တယ်လို့ဆိုလာပါတယ်တကယ်ရင်နောက်ဆုံးပြတ်ွယ်လာပြီးတန်အောင်တော့ဒါဟာထားခဲ့လို့ရတယ်ပေါ့နော်သမားရဲ့အနေနဲ့ဖြစ်ဟိုတခုခုပေါ့နော်အမတ်တရားအနေနဲ့ဖြစ်တာဒီကဘာမျိုးမှာပေါ့နော်ဒီခုခေတ်ကာလဆိုရင်အရင်တူးတက်လာပြီဖြစ်တဲ့အတွက်အာဒီ media sorry ဒီ internet တွေမှာပဲဒီကိုတင်ထားလို့ရတယ်ပေါ့နော်
ရင်းတလဲလူမျိုးတွေရဲ့ဆေးချောက်ကာလတနည်းအတွင်းအကြောင်းမျိုးမျိုးကြောင့်တည်ဆုံးခဲ့သူတွေမှာလက်ရှိအချိန်ထိကောက်ယူထားနိုင်တဲ့စည်ရင်းတွေအရအယောက်20ဝန်းကျင်ရှိနေပါတယ်။ဒါဟာလူဦးရေတစ်ထောက်900ဝန်းကျင်သာရှိတဲ့ရင်းတလဲလူမျိုးစုအတွက်တည်ရခိုင်နှုန်းကျော်တည်ဆုံးတာဖြစ်တယ်လို့ရင်းတလဲအရေးလှုပ်ရှားသူအမျိုးသားလူငယ်တူကပြောပြပါတယ်။ဟိုပဲကြောင်းပါမယ်။ဒီမကြီးတိမလို့တည်ဆုံး
ောဂါကြီးရောက်ပြီးတည်ဆုံးရတာတမျိုးဆိုတဲ့ကြတော့ကျွန်တော်ဆွေးနွေးရတဲ့အထက်မှာဒီကောင်ခံရတဲ့ပါတယ်ဘုလို့နောက်တွေအပြင်စီရီပနိပခဒီထက်ကြာရှည်လာခင်းရင်ရင်းတလဲလူမျိုးတွေအနေနဲ့ဆစ်ရှောင်ရင်စာနိုင်ရိတ်ခါပိုင်းမှာအငတ်ဘေးတွေကြုံနိုင်ပြီးစာပေရင်ကျေးမှုရိုးရဓလေ့တွေကိုမထိသိမ်းနိုင်တော့ပဲလူမျိုးဟာလည်းပျောက်ကွယ်သွားနိုင်တယ်လို့ဒုက္ခဆက်ပြောပါတယ်။လူစုစုရဲ့စကားကိုကျွန်တော်မကြားဘူးမကြားချင်တော့ကျွန်တော်ဖြစ်တယ်ဘုရားဘုရားကျော်လူစုစုရဲ့ဒီချိန်မှာပျောက်ကွယ်သွားနိုင်တယ်လူလူလူကမ္မထာရှိနေပါတော့ကျွန်တော်လူစုစုခေါ်လိုက်တဲ့ကပုဂ္ဂိုလ်ဒီစီတေစီတေဒီမှာပါတဲ့ပုံစံမျိုးတော့ပေါ်လေပေါ်လေဒီလိုခေါ်လိုက်ရတာပေါ့ကျွန်တော်ဒီလူကြီးကိုဒီပုံမှာဒီပုံစံတွေကိုမပြောနိုင်အောင်ဆိုပြီးတော့စီတေတန်းစီမျိုးတွေဆက်နေနေကျွန်တော်ဒီကလာမှာဘာမှအကောင့်ပြမပေါ်နိုင်တဲ့ကြတော့အနာပြတ်တဲ့ကျွန်တော်ဒီနေနေတော့လူမျိုးစုတစုမပြောက်ွယ်ဖို့သူတို့ရဲ့ရိုးရာယဉ်ကျေးမှုဓလေ့တွေကိုလိုက်လံထိသိမ်းပေးဖို့လိုအပ်တယ်လို့ Greeny လူခွေရည်တီထောက်သူဥပညာကပြောပါတယ်။အတတ်နိုင်ဆုံးပေါ့နော်သူတို့ရရှိတဲ့ရကိုကျွန်တော်ကစီးရင်ပြုစုပေးဖို့လိုအပ်ပါတယ်။သူတို့စီးပစာချင်းတို့သူတို့ရဲ့ဓလေ့ရိုးရာထိသိမ်းရိုးရာစင်နာတွေကိုပြန်ပြီးတော့ထိသိမ်းနိုင်အောင်သူတို့ရဲ့လက်လက်ထပ်ထိညာချင်းအစီအမံတွေကိုကျွန်တော်အပြားများပြုဖို့လိုအပ်ပါတယ်။လက်ရှိမှာရင်းသလဲလူငယ်နဲ့ကျောင်းနေအရွယ်ကလေးငယ်98ရာခိုင်နှုန်းလောက်ဟာပြည်တွင်းကဆစ်လျှောက်စခန်းတွေမှာနေထိုင်ခဲ့ကြပြီးမဆူဆလောက်အနည်းစုသာမြို့ပေါ်မှာပညာသင်ယူခွင့်ရှိနေကြတာပါ။ဒါကြောင့်ကြံရှိနေတဲ့လူငယ်တွေပညာဆက်လက်သင်ယူနိုင်ဖို့နဲ့ဒီလူမျိုးစုတွေကိုဘေးကင်းစွာရှင်သန်ခွင့်ပေးနိုင်ဖို့ Greeny ပြည်ကြားကာလအုပ်ချုပ်ရေးကောင်စီ IEC အပါအဝင်နိုင်ငံတကာအဖွဲ့အစည်းနဲ့အရက်ဖက်အဖွဲ့အစည်းတွေကိုရင်းသလဲလူထုတွေကိုစားရှိရော်ကအခုလိုတောင်းဆိုလိုက်ပါတယ်။ဒီတဲ့ဒီရက်၆မှာပြညာတင်ကြားခွင့်ရအောင်နားခွင့်ခွင့်ရအောင် safe house တွေပါတယ်ဖန်ပြပေးဖို့ရပြညာရေးလမ်းကြောင်းတွေ scholarship ပေါ့နော်တက်နိုင်ရင်အနေနဲ့အများပေးဖို့တွေဖန်ပြဖို့တွေပေါ့နော်တင်ကြားပေးဖို့တွေဟိုအခွင့်အရေးပေးဖို့ကျွန်တော်တော့တောင်းဆိုချင်တယ်ပေါ့နော်Thank you.
ုချိန်ကစပြီး green ni data အတွင်းကကရားတိုင်းရင်းသားတွေရဲ့တည်ခြင်းတွေကိုခုတီတွေကထုတ်လွှင့်ပေးသွားမှာဖြစ်ပါတယ်ကြည့်ကစားပြီးရရရှိစီစီကိုပြလဲစတဲ့ထုတ်လွှင့်တော့မှာဖြစ်ပါတယ်ပထမပေါ်အနေနဲ့ထုတ်လွှင့်ပေးနိုင်တဲ့ရှိဟာ my love ဆိုတဲ့ရှိပါဒီရှိကိုတီဆိုတဲ့သူဟာအမေရိကန်နိုင်ငံမှာရှိတဲ့ခရနီလူမျိုးခုငေးချားပါဒီရှိရဲ့တဲ့ဘယ်ဆိုလို့ရှိမင်းနဲ့ဆိုပြီးတဲ့ရှိကစားပြီးအရှိဆိုတော့ကျွန်တော်နားလည်လာတယ်ကျွန်တော်စိတ်သားကြနေတဲ့ရှိမှာလဲခမကျွန်တော်အားပေးနေကြပါခမကကျွန်တော်လွှားနေတဲ့သူတွေရောက်ပါအခုတော့နေငါ့ကိုထားခဲလိုက်ပြီကြည့်ဆိုတဲ့နေရောင်ခမရထွက်သွားလိုက်ပြီဆိုတော့ငါတယောက်တည်းပဲကြာနေခဲ့တယ်ခမရတွေ့ချေတိုက်စေပူနေမိတယ်ဆိုပြတဲ့ပဲရပါတယ်လူရှိမှလည်းလူငယ်တွေကကြိုက်ရှိပါမတူနာစေကြည့်ရအောင Deploy it to buy. Push
Nondudiar po ni ne the love between us ru shi ba di di shi ya divliya ti so da ra ba di di shi thwa da le ma cha te ba bu lu nge dia cha di shi le phi de di shi ya de be ma so lo shi chano myo le tha da ri ko byo kwe twa bi ngan do shi ni ya phu twe ka ma pa la khe bu akhu do khmyar ye be ma chano shi mi ni khe daw bu khmyar pyo ni bi ma ho la chano do tu pyo khe da chi ri ga le nga me mi ya khe bu so bi de be ya ba de di shi ko tha pye tu na si ji ya aw Bezo pa tere ne ne
kokho na omosale na tene te ya jiku tokyo the love they could just say very the vase plaku ye the sene ne get up but you to luta he vaso the pata to va beso patere ne ne popo ne omo sale ne tene te ne je ku tokyo the love ku to chase baby the vase plaku ye tene ne now sor po ni ne thank you for everything sor shi ba ဒီရှိကရေးဆူရတီဆိုထားတာပါဒီရှိရဲ့အဓိပ္ပာယ်မှာဆိုလို့ရှိကျွန်တော်ရပျော်ရဆော့ရှိကကျွန်တော်ကခမရရဲ့ရှိသူဖြစ်နေတဲ့ချိန်ပါကျွန်တော်ကခမရရဲ့ရှိသူဖြစ်နေတဲ့ချိန်မှာဆိုရင်ကျွန်တော်တွေ့ရရပြည့်စုံစီရှိတယ်လမ်းမငနစ်ကိုပေးထားတဲ့ကတိတူကိုဖျက်လိုက်မိခဲ့ပြီကျွန်တော်ရအနေချက်ကြောက်ပါအခုတော့နင့်ကိုပဲလွမ်းနေမိပြီအခွေးရေးပြရရခမရရဲ့ရှိသူအဖြစ်နဲ့ပြန်နေလို့ရမလားဆိုပြီးအဓိပ္ပာယ်ရပါတယ်ဒီနော့ဆော့ပိုလေးကိုအတူနတ်စီကစားကြည့်ရအောင်Je veux amour ma bitio connaître Diana te porte le battu de vague Manarobino que va me piquer va te olhane ma va te au tu précuqué Va mi piegane Se che ya te comia che Tandi ti ave chi ti attiene Desi mi tiu ya puta tu Che tu ti attarò Mannarò te mie ona Tu ti attapa tu te tu pre Diana ne Da gerne bitte Danke O kreapre dir Ne te jake bete mole Desire va mi chapato Fatto bebe gerne to Mi dirò ne moni leva If we turn in it, oh, Ne te dia que te amo
to bebe kya ne to ne tero ne moni lova te buitere ne po အခုနားဆင်ခဲ့ရတာကတော့ခရီနီတိုင်းရင်းသားတွေတဲ့ကကရားတိုင်းရင်းသားတွေရဲ့သေချင်းတွေပဲဖြစ်ပါတယ်။မနေ့ပြန်ဒီလိုအချိန်မှာလဲခရီနီတိုင်းရင်းသားတွေတဲ့ကဘယ်လိုမျိုးစုတွေရဲ့သေချင်းတွေကိုထုတ်လွှင့်ပေးအောင်မလဲဆိုတာစောင့်မျှော်နားဆင်ကြပါဦးရှင်။ကနေယောဒီထိုင်းရဲ့သတင်းတွေကိုအင်တာနက်မလို့ပဲမိုဘိုင်းဖုန်းရှိုံနဲ့အလွယ်တကူဖမ်းယူနားဆင်နိုင်ပါပြီ။ KTFM ရဲ့ရေဒီယိုအစီအစဉ်ဖြစ်မြန်မာဘာသာနဲ့ဂရီနီဘာသာကိုနေ့စဉ်ထုတ်လွှင့်နေပြီးထိုင်းနဲ့ဂရီနီနဲ့ဆက်မှာတော့တရာမီဂါဟတ်စ်နဲ့ဂရီနီပြည်တွင်းမှာတော့တရာရှိမီဂါဟတ်စ်မှာနေ့စဉ်ဖမ်းယူနားဆင်နိုင်ပါတယ်။မြန်မာဘာသာရေဒီယိုအစီအစဉ်ကိုတော့မနေ့9နိုင်နဲ့ဂရီနီဘာသာအစီအစဉ်ကိုညနေ9နိုင်မှာထုတ်လွှင့်ပေးနေတာဖြစ်ပါတယ်။ဒါပြင်ကနောက်ဒီထိုင်းရဲ့လူမှုကွန်ရက်စာမျက်နှာမှာဒိုင်းရိုက်ထုတ်လွှင့်ပြနေတဲ့တစ်ချိန်တည်းမှာပဲထိုင်းဂရီနီနဲ့ဆက်တဲ့ဂရီနီပြည်တွင်းမှာရေဒီယိုဒါမှမဟုတ်လက်ကင်ဖုန်းနဲ့ဖမ်းယူနားဆင်နိုင်ပါတယ်KTF Radio မြန်မာဘာသာထုတ်လွှင့်မှုအစီအစဉ်ကနေတင်ဆက်ပေးနေတာဒီနေ့အဖို့တော့တလောက်ပါပဲ။ Greeny ပြည်သူပြည်သားအားလုံးစစ်အာဏာရှင်ဘေးကနေလွတ်မြောက်ပြီးဘင်းကင်းလုံခြုံတဲ့ဘဝကိုအမြန်ဆုံးပိုင်ဆိုင်နိုင်ကြပါစေလို့ KTF အဖွဲ့သူဖွဲ့သားတွေကဆုတောင်းမေတ္တာပို့သလိုက်ပါရတယ်။နားဆင်ခဲ့ကြတဲ့သူတွေအားလုံးကျေးဇူးတင်ပါတယ်ရှင်။